ရှိဥစွာဘုရားသခင်ကိုကျေးဇူးတင်ပါတယ်ကျွန်တော်တက်သေးခံဝင်မြအခွင့်ရတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အာကျွန်တော်တက်သေးခံမှာတော့ဒီ2019ထဲမှာပေါ့နော်အာဖြစ်တဲ့တကယ်ဘုရားရဲ့အံ့ဖွယ်တွေပေါ့နော်ဟောတကယ်ပဲလူအနေနဲ့မဖြစ်နိုင်တဲ့အရာကိုဖြစ်စေတယ်ဘုရားပေါ့နော်ဆိုတော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ကားရောင်းဝယ်တစ်ခုလှုပ်လိုက်တဲ့အချိန်မှာကျွန်တော်ဝယ်ပြီးတော့သူများကိုရောင်းလိုက်တဲ့အချိန်မှာအဲ့ဒီကားမှားနေတယ်နော်မှားတယ်ဆိုတော့စာအုပ်တွေပါတယ်တော့မှန်တယ်ကားကဖြတ်ပေါက်ဆက်ဖြစ်နေတယ်ဖြတ်ပေါက်ဆက်ဆိုကျွန်တော်လည်းမသိဘူးကျွန်တော်လက်ထဲကနေရက်နဲ့ကျွန်တော်ပြန်ရောင်းလိုက်တယ်ပေါ့နော်ကျွန်တော်ပြန်ရောင်းလိုက်တဲ့အချိန်မှာနောက်လူစီမှာ3လကြာပြီးတဲ့လိုင်စင်တော့တန်တန်းရှိသေးတယ်3လကြာပြီးတဲ့အချိန်မှာအမ်သူ့လက်ထဲမှာရောက်တော့သူတန်တန်းသွားတိုးတဲ့အချိန်မှာသူ့ကားမှားနေတယ်တဲ့အသူ့ကားမှားတော့ကျွန်တော်စီကိုလာတယ်ကျွန်တော်အပေါ်လူပြန်ပြောပေးတယ်ပေါ့နော်ပေါ်လူပြန်ပြောပေးတဲ့အချိန်မှာဘလို့ဖြစ်လဲဆိုတော့ညှိလို့မရအောင်ညှိလို့မရတဲ့နောက်ဆုံးဘလို့ဖြစ်သွားလဲဆိုတော့ကျွန်တော်ဟိုဗါလဲ तू ကလိုချင်တာပတ်စံအပြည့်လိုချင်တယ်လုံးဝသူ့ရဲ့အမောင်းအပြည့်လိုချင်တော့အပေါ်ကလူရတယ်ကျွန်တော်မလျော်တော့ဘူး तू အပေါ်ကလူရတယ်ကျွန်တော်အပေါ်ကနေထွက်ပြေးသွားတဲ့အချိန်မှာကျွန်တော်ပဲစာချုပ်ချုပ်ထားတဲ့အချိန်မှာကျွန်တော်ပဲယော်ရအောင်မယ်အဲကားကိုပေါ့နော်ဒါပေမဲ့ကျွန်တော်လည်းလုပ်တယ်မဟုတ်ပစ္စည်းမဟုတ်တော့ကျွန်တော်ကအရင်ဟိုကဖြစ်တယ်ပေါ့နော်အာကျွန်တော်အရင်ဆုံးပါလို့လဲဆိုတော့ကျွန်တော်သူ့ကိုမရှင်းမနိုင်ဘူးဆိုပြီးတော့ကျွန်တော်အဲအဲကနေထွက်သွားတယ်အဲကနေထွက်သွားတဲ့အချိန်မှာတော့เนาะအာအဲ့ဒီမှာเนาะဆရာဇော်လင်းအောင်ရဲ့စာအုပ်ကလည်းကျွန်တော်ဖတ်တယ်အာတစ်ချိန်မှာတော့ယောနလိုပေါ့ထွက်ပြေးသွားပြီးတော့ဖခင်နဲ့ဝေးခဲ့တယ်ပေါ့เนาะအဲလုံးဝကျွန်တော်ဖခင်ကြောင့်လည်းမတက်တော့ဘူးအပြင်ရောက်သွားတယ်အာရောက်သွားတဲ့အချိန်မှာအဲ့ဒီစာအုပ်ဖတ်တဲ့အချိန်မှာဟာဖခင်ငါ့ကိုပြန်ခေါ်နေပြီလို့ငါ့ကိုစကားပြောတာပဲဆိုပြီးတော့ကျွန်တော်ဖခင်ကြောင့်ဆိုပြန်လာတယ်ပြန်လာပြီးတဲ့အချိန်မှာကျွန်တော်ကိုကျွန်တော်အိမ်မှာရဲတွေကျွန်တော်လာခေါ်တယ်လာခေါ်ပြီးကျွန်တော်ကိုအဲ့ဒီစခန်းမှာပေါ့နော်ကျွန်တော်တရက်ထဲထားရတယ်ထားပြီးတော့ကျွန်တော်ကိုသူကအလုံးဝရုံးခန်းကိုတရားရုံးပို့လိုက်တယ်တရားရုံးကိုပို့တဲ့အချိန်မှာတရားရုံးပို့တဲ့အချိန်မှာကျွန်တော်တရားရုံးမှာရင်ဆိုင်ရမှာအခုရင်ဆိုင်ရမှာဆိုတော့ကျွန်တော်လည်းလှုပ်ထားတဲ့အလုံးမဟုတ်တော့ကျွန်တော်တကယ်လို့တရားရုံးမှာရှုံးခင်ကျွန်တော်ယွန်နိုင်ရောမယွန်နိုင်ကျွန်တော် 420 နဲ့ကျွန်တော်တကယ်ခြေထဲကိုသွားအောင်ဒါပေမဲ့ဘုရားရှင်ကောင်းမြတ်တယ်ဟာလေလုယာတကယ်ကောင်းမြတ်တယ်ဘုရားရှင်ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ငားလိုက်တဲ့ရှေ့နေရတယ်တကယ်တော်တယ်ကျွန်တော်လည်းရှေ့နေငားပလိုက်တယ်ငားပြီးတော့လုံးဝအဲ့ဒီပြဿနာကိုဖြေရှင်းတာပေါ့နော်ဖြေရှင်းတဲ့အချိန်မှာသူ့မှာဝယ်တဲ့အချိန်မှာစစ်ဆေးမှုမရှိဘူးနောက်တစ်ခုကတတန်းကြာမှသူကျွန်တော်ကိုလာပြောတယ်ကြာမှလာပြောတဲ့အချိန်မှာအပေါ်လူကလည်းလက်မခံတော့အကြောင်းဖြစ်တယ်ပြပြီးတော့ဘယ်လိုဖြစ်လဲဆိုတော့သူကကျွန်တော်ကိုလုံးဝဟိုပေါ့နော်တကယ်ပဲကျွန်တော်ကိုဒုက္ခရောက်ဖို့စီစဉ်တာပေါ့နော်ဟာလေတခါတည်းပြီးအောင်မစီစဉ်နေဒါပေမဲ့ဘုရားသခင်ကကျွန်တော်ကိုဒီသတင်းကျွန်းมาလဲเนาะဆရာကြီးကပြောတယ်အာဆုတောင်းဒီအချိန်မှာတန်ရှင်တော်ဝိညာဉ်တော်ကိုဆုတောင်းမင်းတို့ချုံနောင်တိုင်းအရာလွတ်မယ်ဆိုကျွန်တော်ဆုတောင်းဆုတောင်းတဲ့အချိန်မှာအဲ့ဒီပြီးတဲ့အချိန်လည်းရှင်ရောเนาะဒီမြန်မာနိုင်ငံဒီဥစ္စာကားရဲ့ဥပဒေတစ်ခုကထွက်လာတယ်အဲ့ဒီ fault suit တွေကို license ပြန်ပေးမယ်တဲ့ hallelujah ကျွန်တော်ယောစရာမလိုတော့ဘူး hallelujah ဒါဖျားလို့တယ်ဆိုတော့ကျွန်တော်သိတယ်အခုကျွန်တော်အမှုကပိတ်နေပြီเนาะအခု तू ကကျွန်တော်ကို auto ရုတ်သိမ်းလွာတင်လိုက်ပြီသူတို့ကကြည်အေးွားပြီသူတို့ဘက်ကကြည်အေးတာကျွန်တော်လည်းတခုံးမှမဖြေလိုက်ရအောင်သူတို့ဖြေတဲ့တစ်ချမ်းကိုပဲကျွန်တော်ထိုင်ပြီးတော့နားတောင်းတယ်ဒါပေမဲ့သူတို့ဖြေတဲ့ဟာတွေကပေါ့เนาะကျွန်တော်မဟုတ်တဲ့ဟာတွေဖြေတယ်အာကျွန်တော်ကအမှန်မှန်တော့ကျွန်တော်အလဲထက်ရိုက်လိုက်တာကျွန်တော်ပစ်ကက်ကိုယူတယ်သူ့ကိုကျွန်တော်ပရိုဘောက်တစည်းပြန်ပေးတယ်အဲ့လိုအလဲထက်ရိုက်ပြီးလှုပ်တဲ့ဟာကိုသူကမဟုတ်သူ့ကိုလာရင်ရောင်းပါတယ်ပါသူတို့ဘက်မှာအများကြီးကျွန်တော်ပြောကျွန်တော်တလုံးမပြောစကားမပြောဘူးဖះကိုဖះပြောတယ်ကျွန်တော်တလုံးမပြောနဲ့အဲ့ဒီယုံချင်းသွားယုံချင်းတိုင်းမှာကျွန်တော်အစာရှောင်တယ်ဆူတောင်းတယ်ပေါ့နော်တကယ်ပဲနော်ကျွန်တော်လဲတော့မရအောင်လုံးဝကျွန်တော်တော့ဖြေခွင့်မရဘူးတကယ်ပဲဖြေချင်းတော့မရှိဘူးဖះသခင်အကုန်လှုပ်ပေးလိုက်တယ်Now the best ဆိုရင်ကျွန်တော်အပြီးပိတ်ပြီကျွန်တော်လည်းလုံးဝပြဿနာရှာလို့မရတော့ဘူးဘာလို့လဲဆိုတော့ကျွန်တော်ယုံကြည်နေတယ်ဒီဟာကျွန်တော်အကြောင်းမဟုတ်ဘူးဖျားဖို့ထင်ရှားဖို့အကြောင်းဖြစ်တယ်ဆိုတာကိုကျွန်တော်ယုံကြည်တယ်ယုံကြည်ချက်နဲ့ကျွန်တော်ဆူတောင်းတယ်တကယ်ပဲတော့ဒီဆရာတို့အသင်းတော်ကလည်းတော့လုံးဝကျွန်တော်ပုံကလည်းဒီတလပထမအပတ်ဆိုကျွန်တော်အစာသွားရှောင်းတယ်မိတော့သွားတယ်နော်အနောက်နေ့ကျွန်တော်မလာတော့ဘူးဆိုအကွာတော်ကြီးမြမအာကျွန်တော်ယုံကြည်ရှိလို့ပါ။ဟာလေလုယာ
အခုချိန်မှာကျွန်တော်ယုံကြည်နေလွတ်ပြီဖြစ်တယ်ဟာလေလုယာအာမင်တကယ်ပဲဘုရားရှင်ကောင်းမြတ်တယ်အမှန်တကယ်ဆိုတော့ကျွန်တော်ကတကယ်ပဲတော့ဟိုလူအနေနဲ့ဆိုရင်ကျွန်တော်ဘုရားသခင်ဘက်မှာအတူမရှိဘူးဆိုကျွန်တော်စိတ်ပြတ်မယ်အားနည်းမယ်ကျွန်တော်အဝေးကိုရောက်မယ်လူတယောက်ဖြစ်တယ်ဒါပေမဲ့ဘုရားသခင်အနည်းဆုံးပို့ဆောင်တယ်ဒုက္ခရောက်တဲ့အချိန်မှာခွန်အားပေးခြင်းနဲ့ဒီခက်ခဲတွေတွေ့တဲ့အချိန်မှာဘုရားသခင်ရဲ့အတန်တော်ကိုနားထောင်ပါဘုရားသခင်ရဲ့စကားကိုနားထောင်ပါပြန်လာဆိုရင်ပြန်လာဘုရားသခင်နဲ့အတူရှိရဲဆိုတာဝန်ယူမယ်ဆိုဘုရားသခင်ပေါ်စိတ်ချပြီးတော့ဘုရားသခင်နဲ့ပဲအတူလျှောက်လှမ်းပါရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေကျေးဇူးအများကြီးတင်ပါတယ်ပါစတာဇော်လေးအောင် channel ကိုကျွန်တော်တို့ subscribe နဲ့ like လုပ်ထားတဲ့သူတွေ Facebook ကိုကြည့်နေတဲ့သူတွေအားလုံးဖတ်ရှုနေတဲ့သူတွေအားလုံးအထူးကျေးဇူးတင်ပါတယ်အရောက်ကျေးဇူးတောင်ဘုရားကောင်းချီးပေးပါစေ